Nidhani dhagara loke dhamma badu dukhangara Middhati dalarambihi dukham dukpudhi dhavasa Loke dhadawa lili komi bola loke dhagavadvenai Middhani dhagara middha ilu bwenpyu ba wengwela minyidhi Dhamma dhada vadadwe imya sebo adaye shunga kamonzoa Dukhangara dule vanda Ngale shun piyo nalo se walang la yakhu chandago piyo laya Padu yale genwe bile makha a iya bo shumya adaye thumpa vase dadi Medha didala randihi medha bhuele ya aeda saundi ayahumwaro bhya Medha didala randihi medha bhuele ya aeda saundi ayahumwaro bhya Pudhi da bhombo lwanta muamala thitwe akonga Mazagava khimwe bhibhi naidine mya swadada wado bhya Dukhandu kuse ega bhiyang kwa yue Vanda da kwa chanda japa se kongda thi Alamma diya chikhe dura semya Tausai rabam ya semya na anada satchavala na ishija kongda Anada dadawari Viyan khatin kinyinya sebo, siya khatin kinyinya sebo, nalo se wang E chanya sebo, beda da dwi polo jaya hao Beda bo sabai kheri Poyiro sobere noga lai biro Takao si teni tenyo te solai cha Pire ka alo dhoga si mita po jaya me Kose napya Kose napya Viyangwa Viyangwa Chanda Javase Chanda Javase Kose Nekya Viyangwa Chanda Javase Kose Nekya Viyangwa Chanda Javase Shwebyongyavase Shwebyongyavase Vedanyalo Kodito Shwebyongyavase Vedanyalo Kodito Shwebyongyavase Vedanyalo Kodito Shwebyongyavase Medaya Abhukemase Vedayandu Dodamu Abhukemase Vedayandu Dodamu Abhukemase Vedayandu Dodamu Abhukemase Medayesa Echanyavase Echanyavase Vedayesan Kodhichan Echanyavase Vedayesan Kodhichan Echanyavase Vedayesan Kodhichan Echanyavase Khandi Iyan
ရဟန်းတွေရဲ့ယဟမတ်တကားတွေရဲ့တကမတ်အဲ့ဒီပုဂ္ဂိုလ်လေးမျိုးတော့ကိုမြတ်စွာဘုရားကဣတိတဲ့ဘွယ်သူနဲ့အဲသာသနာတော်မှာရှင်းမြောက်တော်မူခဲ့တာရှင်တကယ်လို့ဒီကောင်းသားလေးမြေကောင်းသမီးလေးအကြစေဖို့အတို့ယုံစေဖို့မိမိတို့ရဲ့ဘဝလမ်းကြောင်းဖြောင်းပြောင်ကြီးတဲ့နိဗ္ဗာန်တန်လျှောက်လမ်းပြီးတော့
ဝါနဲ့စိတ်နေသဘောဓာတ်အလုံးမြင့်တက်စေဖို့ရာဒီလမျိုးစုံကိုပြီးသွားတဲ့ဣရတဲ့ဘွယ်သူရပုဂ္ဂိုလ်ရဲ့အကြောင်းရာဝိရစတဲ့ဟောနေတဲ့အစီအစဉ်ကတော့ဥပါတိကဣရတဲ့ဖြစ်ပါဥပါတိကဆိုတာအိမ်နေသူတဂမကောင်းရဲ့လို့သင်ယဟန်ဝန်နိုင်ကြတာတော့မဟုတ်ဘူးအိမ်မနေရင်ဧသမွေယင်အိမ်ထောင်ပြုယင်လောကီဆောင်ရယင်စီပွားယင်ဘာညာစသည်လောကီလူမှုရေးတွေကိုဒီလိုပဲအစိုးနဲ့ဓမ္မိန်နဲ့လူလောကမှာလောကီဆောင်ရယင်နဲ့ဣရတဲ့ဘွဲကိုရယူသွားကြတဲ့ယောက်ျားတွေမိမတွေဘုရားလက်ထက်ကအများကြီးရှိအဲ့တော့ခုအစအနေနဲ့ဘုန်းကြီးတို့ဇာကောင်မှာဟောနေတဲ့အစီအစဉ်ကတော့ဥပါပိကတဲ့ဥပါသိကဆရာအိန္ဒေသူတက္ကမတာတခဘိက္ခုတိဆိုရင်ယဟမ္မယဟဝတ်သွားပြီးတော့မှဥပါသကံဆိုတခါယောက်ချာနောက်ပြီးတော့ဘိက္ခုဆိုလို့ရှိယဟန်အဲ့လိုယဟန်ရဲ့ယဟမ္မတခါရဲ့တက္ကမရဲ့လေးမျိုးတဲ့ကဒီကနေ့ဥပါသိကဆိုတဲ့တက္ကမဣရတေယပုဂ္ဂိုလ်များအကြောင်းကိုခေါ်ကြီးတို့ပြောမှာအဲ့ဒါရဟောရှင်မြို့တော်ကြီးအလွန်ကျင့်ပြတ်တယ်လောကြီးမားတဲ့မြို့တော်ကြီးတစ်ခုဆိုတော့ဘုန်းကြီးတို့တရားတစ်ပုဒ်ကိုရိုးရဲအရှိအနောက်တောင်မြောက်အရက်လေးမြေနာမှာနှံ့အောင်ဟောရရင်ပိုကောင်းတပုဒ်တနေရာဟောတာနောက်တနေရာတစ်မျိုးပြောင်းသွားဒီလိုလည်းပဲဟောဖို့ရဘုန်းကြီးတို့တာဝန်မလေးဘူးပေါ့သို့တော်လည်းပဲအဲမြို့ရှိတဲ့လူတွေခံများများနှက်ဆအောင်တရားတပုတ်ကိုကြားသွားရရင်ပိုကောင်းတယ်လို့အဲ့လိုယူဆတဲ့အတွက်ကြောင့်ခုဒီနေ့အစီအစဉ်မှာတော့တရားတပုတ်ကိုဘုန်းကြီးတို့ရန်ကုန်ရှင်မြို့တော်မှာနေရာဝေးခွဲပြီးတော့3နေရာသုံးမဟုတ်4နေရာဒီလိုဟောပြီးမှနောက်အသေးတစ်ခုပြောင်းအဲ့တော့ခုဆိုလို့ရှိရင်အာလောဘသာဘုရားတော်ဘဟုတုတ္တဓမ္မကတိကဣရတဲ့ဘွဲကိုရရှိတော်မူသောဘယ်သူလဲဆိုလို့ရှိရင်ခုတ်စုတ်တရာတဲ့ပိသကြီးဘယ်သူအကြောင်းသူရရှိတဲ့ဣရတဲ့ဘွဲကဘဟုတုတ္တဓမ္မကတိကပြန်ပြောကြည့်လိုက်ဘဟုတုတ္တဓမ္မကတိကပြန်ပြောကြည့်လိုက်ဘုဒ္ဓတ္တဆိုတာကသင်ထားတာနာထားတာမှတ်ထားတာဖတ်ထားတာကြားထားတာစောင့်ထားတာအများကြီးရှိတယ်အဲ့ဒါဘုဒ္ဓတ္တခေါ်ဘာတွေကိုသင်ထားဖတ်ထားမှတ်ထားကြားထားနာထားစောင့်ထားသလဲမေးရင်ပြိတ္တကသုံးပုံနဲ့ကတ်တုန်းတွေမဂ္ဂဇင်းတွေဂျန်နယ်တွေမဟုတ်ပါဘူးပြိတ္တကသုံးပုံကိုသင်တာလဲအများကြီးကျမ်းနာထားတာလည်းအများကြီးသင်္ထကျမ်းနာထားသမျှအကုန်လုံးမမိတယ်တလုံးမှမေ့မပြစ်အောင်ဆောင်ထားအဲ့ဒါကြောင့်သူကဘာခေါ်လဲဆိုတော့ဘဟုတုတ္တဘာခေါ်လဲဘဟုတုတ္တဘတ်အလနဲ့သင်ချတဲ့နေရာမှာများကြီးပဲနောက်တကအဲ့ဒီသင်္ထမတ်ထားကြားထားဆောင်ထားတာတွေကိုပြန်ပြီးတော့အကုန်ဟောနိုင်တယ်ပြန်ပြီးတော့ဟောနိုင်တဲ့အတွေ့အကြောင်းဘာလဲဆိုတော့ဓမ္မကတိကဘာရဓမ္မကတိကသင်္ထကြားတာများတော့ဘဟုတုတ္တပြန်ဟောတော့ဓမ္မကတိကနှစ်ထပ်ရအဲ့ဒါအိမ်နေတဲ့မိမတယောက်ယဟန်ဝဲသွားတာကိုမဟုတ်ဘူးအိမ်မနေရင်လေဒီဘွဲ့ရမိဒကသုံးပုံကိုအကုန်လုံးသူကမသင်ဘူးတာမမှတ်ဘူးမကြားဘူးမနာဘူးတာမရှိဘူးတဲ့မိဒကသုံးပုံအကုန်သင်ဘူးတဲ့သင်ဘူးသမျှလည်းပဲသူမှတ်မိမှတ်မိသမျှလည်းပြန်ပြီးတော့ဟောတယ်ဟောဒီကမာယောကအမျိုးသမီးတွေနဲ့တော့နည်းနည်းတော့ပဲကွာမယ်ထင်တယ်နော်အဲ့ဒါဘာလို့လဲဆိုရင်ခုံးစုံတရာ
خوزان سوري سلوية أوكدارا سوية سالوية دين اللون باوندا بانيبا باوندا لذا جي بانيبا باوندا خوزان أوكدارا يوجي لك أوكدارا سورة غادو أمي بيري نمي أوكدارا سورة نمي غامي بانا بابيري نمي خوزا سورة غادو هواري غا كويني أيا غا باضيني غا وين كولو توين دواري نمي باليلو سورة خوزا غا كاكوني ديميكلي غا كاكوني أي كاغلي كولو أيو صودلو شيبي ما بيدك أدمو تشانجين أرو اللو ماشي أنا ميلو ميغان تشانجين بيدك أدمو أقولو ساوني هوري إلى جاو إلى ديكا بيكا وي ماما داوي كان بغضو دانا دما كاتي كان أوباتي كان يدي دان كوزو درالو يا صبي يا قروم يا داودي بيمزرون شوي جاوكي او ناموني دي قالا بوين ندبين بيداي بحلو دالي بوين ندبين اخانا يغو سيرو ما دخاندنا چمبا بيرو ما دي دقما لغو بيكاوي يا نوم يا وشي دادو ماما دادني غابيا شيني دادنا روما يَرِيدَ يَا إِذَا خُوزُو دَرَا جِنْ خُوزُو دَرَا سُرَ مِيَدَمِنْ غَيْدِ يَدِي شِبَابِي إِذَا إِذَا خُوزُو دَرَا دُ خُوزُو دَرَا سُرَ مِيَدَمِنْ مَمَا تَعْدَنِي غَمْ يَشِنْيَ تَعْدَنَا رَوْمَا مَمَا تَعْوِي كَانَا غَمْ يَشِنْيَ سُوْمَا زَغَاكُ لَيْنَا جَا كُوْنَا بودو دانا دو بو بيدكا ديا ميما بودو دا مياجا كوندو داما كدي كانا ديا سكاكو هوبيو نانزون سيجا كوندو اوبا دي كانا ديكا ما بودو دوي ايكا ايكا اميا سو ادو سو ادا سو دي هودي جيبيريا لو تاتا نالو روسيا بياشين قرام يدي خوزو درانا ما اوبادي كان خوزو درازر اميو دميكو بحوثو دا دما كتيكا ايدتكا داني بحوثو دا دما كتيكا ايدت يادو ناي تبه دي كونسوا مدو اچيم يودو موكه بابه دتي ဒီဘွယ်နေသဘင်ကိုမြတ်စွာဘုရားကသာဝတိဇေတဝံကျောင်းတိုင်းမှာကျင်ပါတယ်ဘောဓုတ္တဓမ္မကတိကဣတတေပြိတ္တကြီးပြောလိုက်ဩဘောဓုတ္တဓမ္မကတိကဣတတေသာဝတိဇေတဝံကျောင်းတိုင်းမှာဘွယ်နေသဘင်ကျင်ပါတော့တန်စီပြီးတော့တယောက်ပြီးတယောက်ဘွယ်ဒီ ပေးတာဘုရားကိုယ်တိုင်ပေးတာဘုန်းကြီးထင်တဲ့ပေါ့လေဒီကနေ့ခေတ်လို့ရွှေဆလွယ်ကြီးတွေပါနေတော့ပါမယ်တော့မဟုတ်ဘူးဘုရားကြီးညာယုံလေးကြီးညာတာပဲတဲ့ဒီဘွဲ့ရကြကိုဘွဲ့ခံတဲ့အမျိုးသမီးကဘယ်ရသူလဲလို့ဆိုလို့ရှိရင်ပြိတ္တာကြီးကောသံဘီမျိုးသူဘာမျိုး ကောသံဘီမြို့ဆိုတာဒီကနေ့အိန္ဒိယပြည်ကြီးမှာဘာရရတိကနေအနောက်ဘက်တဲကိုသွားလိုက်ရင်မိုင်း200ကျော်ကျော်လေးသွားရယမုန်နာမြစ်ကမ်းမှာကောသံဘီမြို့ဟောင်းဆိုတာအသောကမင်းကြီးဇက်ခဲ့တဲ့၆တိုင်ကြီးနဲ့မှတ်မှတ်သားသားအဲ့ဒီနေရာဟောင်းဟာဂုတိရှိတယ်ယမုန်နာမြစ်ကမ်းပေါ် အဲ့ဒီမှာနန်းဆိုင်တဲ့ရှင်ဘုရင်ကဥတေနမင်းပြောဘယ်သူလဲဥတေနပါဗျာအေးကာသီတိုင်းထဲမှာပါဝင်ပြီးတော့ဥတေနရှင်ဘုရင်အဲ့ဒီမှာနန်းဆိုင်ဥတေနတာတဝင်းဘူးနဲ့ဖတ်ရ
اغاني غاجارو داروينه يي بيرو اودينا لو ديلو لاي شي نكو زلون فالو يا باري دي زلون غا تاوا مو يو دارو يو الون مي هلا بينيا شي دي لكان يا اودينا مي نان ساي دي غوثام بي ما يمونا مي كان غا غوثام بي ميو အဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြဝါတော်၉ဝါအရတော့ငါဝါဆိုသွားတယ်မြတ်စွာဘုရား၉ဝါအရတဝါဆိုတော့ငါမြတ်စွာဘုရားဓမ္မတရားတွေနားပြီးတော့သောတာပန်တည်လိုက်တာဒီမိတ်ကလေးဟာနောက်တော့ကမြတ်စွာဘုရားကဘုဒ္ဓတဓမ္မဂရိကဣရတေဆိုဘွဲ့ပြီးတော့သာဝတိမှာအခန္ဓာကြီးကျင်းပါလို့ အကောလုံးတန်းစီလို့ဒကမာရီဘွဲ့ရကြသူ့ဘွဲ့နဲ့သူအလုံးဆက်၃ယောက်ရဘေကုဏီတွေရကြတယ်ဥပဒကဒကရောက်ကြတွေရကြတယ်ယဟန်တော်တွေရဣရတဲ့ဘွဲ့ရကြအဲ့တော့ဂေါသမီဆိုတာကပရိသတ်ရဲ့သာသနာတော်ရဲ့သမိုင်းတော်တော်မှတ်သားစရာခေါင်းနဲ့မြို့တစ်မြို့ အလဲလို့ဆိုတော့သက်တော်တရား60အသက်ရှိပြီးတော့အနာကင်းကျမ်းမာခြင်းနဲ့ပြည့်စုံတဲ့နေရာမှာဣဒတိရတော်မူသောအရှင်မာကူလအဲ့ဒီကောသံဒီမြို့ဘွားမာကူလမထေကြီးပဲမြို့သားလေကောသံဒီဘွားထူးတယ်နောက်ကောသံဒီကဘာထူးသေးလဲလို့ဆိုတော့ မေတ္တာဣရတဲ့ကိုရတဲ့သာမဝရီဆိုတာလေကောသံဒီကပဲကိုဘောဓုဒ္ဓဓမ္မဂရိကဣရတဲ့ရတဲ့ခုံးဆုံးတရာလည်းပဲကောသံဒီကပဲဆိုတော့ကောသံဒီတမျိုးတည်းကထူးချွန်တဲ့ပုဂ္ဂိုလ်ပြိတ္တာကြီးပေါ်ပေါက်တာကူပြောတာဘယ်နှစ်ယောက်၃ယောက်၃ယောက်ထဲမှာ၂ယောက်ကအမျိုးသမီးဖြစ် သမဝရီနဲ့ခုံးဆုံးတရာသမဝရီကမေတ္တာဝိဟာရီဣတတေ။ဒါပါလေ။မေတ္တာဝိဟာရီဣတတေပါဗျာ။မေတ္တာနဲ့နေတယ်အမြဲတမ်းမေတ္တာနဲ့နေတယ်။အဲ့ဒီသမဝရီနဲ့ခုံးဆုံးတရာတို့ကတွဲပဲ။ဘယ်အလွန်ကြီးတဲ့မိမနှစ်ယောက်တွဲပဲသိကြီး။အဲ့ဒါနှစ်ယောက်စလုံးဖွဲ့တဲ့စိတ်ရ။ ဣဒရေကံဘေကဝေမမသာဝိကနမေတ္တာဝိဟာရိနံဩပါတိကနယရိတံသမဝတိဘေကဝေယံတို့မြတ်ရှင်သာတို့မမသာသနေငါပြရှင်ရဲ့သာသနာတော်မှာယရိတံယဣသသမဝတိအချင်းသမဝတိဆိုတဲ့မျိုးသမီးတရားတိရှိပဲ ဧတံဧသသမဝရိတုသမဝရိကိုရမျိုးသမီးငယ်သည်မမသာသနေငါပြရှင်ရဲ့သာသနာတော်မှာမမသာဝိကာနံငါပြရှင်ရန်ဆုံးအမစကားကိုလိုက်နာကြကုန်သောမေတ္တာဝိဟာရိနံမေတ္တာဖြင့်နေလိရှိကြကုန်သောပရိသတ်ရေဘာနဲ့နေမေတ္တာဖြင့်နေပါဗျာ ရတ်တော်လဲမေတ္တာနဲ့ရတ်နေတာတဲ့သွားတော်လဲမေတ္တာပွားပြီးတော့သွားသေးတဲ့ထိုင်တော်လဲမေတ္တာပွားပြီးတော့ထိုင်နေတဲ့အိတ်တော်လဲမေတ္တာပွားလို့အိတ်တယ်ဣရိယာပုတ်လေးမျိုးခန္ဓာကိုယ်ရဲ့လှုပ်ရှားတဲ့အနေထားလေးပါးစလုံးမှာမေတ္တာမလွတ်တာဘူးလဲအာမဝရိယသံကရွှေလိုဝင်းပြီးတော့အလွန်လှတယ်အလွန်ရွတ်နေတဲ့သုဒ္ဓံမှာဒါဒီနီနီးပါ ဒိဋ္ဌံစရဏိသိဏောဝတယနောယဝတ္တသဝိဒမိတ္တောယွနေတဲ့စာရဲမှာပရိသတ်ရေဓမ္မပါဘူးလားပါပါပါတိဋ္ဌံစရဏိသိဏောဝတယနောဒိဋ္ဌံယနေတော့မှာဖြစ်ဖြစ်စရံသွားနေတော့မှာပဲဖြစ်ဖြစ်နေသိဏောထိုင်နေတော့မှာပဲဖြစ်ဖြစ် ပြီးတော့ပါလာလဲတယနောတဲ့လျောင်းဆက်လို့တည်နေတော့မှာပဲဖြစ်ဖြစ်ဗာနဲ့ဧတသတိအတိတိယအေရိမေတ္တာတတိကိုစောင့်တည်လို့နေကြငုံရည်
ပါလမေတ္တာယလမေတ္တာထိုင်လမေတ္တာအိလမေတ္တာပေါ့အဲ့ဒီလိုနေမဲ့ဆိုရင်အိတံဝိဟာရဏအဲ့ဒီလိုမေတ္တာနဲ့နေကြအကျဉ်းထိုင်ကြအကျဉ်းကိုဗျမဝိဟာရတိဗျမဝိဟာရခေါ်တယ်လို့ပရိသတ်ကြီးဗျမဝိဟာရခေါ်ကြည့်လားဗျမဝိဟာရပါဗျာဗျမကြီးတွေနေသလိုပဲ သမ္မာဝရိကဥဒိနနန်းတော်မှာဘယ်လိုနေလဲမြမကြီးတွေနေသလိုနေနေတာကမ္မယောဂဒကမတွေနဲ့နည်းနည်းလေးခွာလိုက်ပါဟုတ်လားအဲဗြဟ္မဝိဟာရတိဗြဟ္မပြမကြီးတွေနေသလိုမေတ္တာနဲ့နေနေတဲ့အတွေ့အကြုံဗြဟ္မဝိဟာရခေါ်ရတယ်လို ပရိသတ်ယသမဝရိယနေခြင်းကိုပါဝိဟာရခေါ်မယ်။နိုဘယ်အပိုက်တယ်မွန်မြတ်သောနေထိုင်ခြင်း။အဲ့ဒီလိုနေတဲ့ဗြဟ္မဝိဟာရခေါ်ရတဲ့ရလို့တန်တော့ဘုရားဆရာရှင်ရတိယသူတော်ကောင်းတွေကအဟုကထင်တိကောင်းစွာမသမိတ်စောတော်မူကြလေကောင်းသတည်း။ ဥဒိနယရွှေနန်းတော်မှာသမ္မာဝတိကပရိသတ်ယနေနေညညလျောင်းထိုင်ရသောဣရိယာပုတ်၄ပါးစလုံးမှာဗာနဲ့နေတဲ့အဲ့ဒါကြောင့်မေတ္တာဝိဟာရိနာမေတ္တာနဲ့နေကြထိုင်ကြကုန်သောဥပသိကနံဒဂမအပေါင်းတို့တွင်ဧကံဧကံအမြတ်ဆုံး အတော်ဆုံးအသံဆုံးပဲရလို့ဘုရားရှင်ကမေတ္တာဝိဟာရီတရေကဌာနေမေတ္တာဝိဟာရီဣဒတေယံဒုနိုင်တပေတိကောင်းစွာမသက်ချင်းမြောက်တော်မူခဲ့ပါပေသတိသာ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 ရိသာရေတွဲပဲ့ကြီးတဲ့မိမနှစ်ယောက်သာမဝတိနဲ့ခုံးဆုံးတရာ ဘာနဲ့ပါလဲလောလပြီးသောကဘာတသိမ်ဗုဒ္ဓမုဒ္ဒရာမြတ်စွာဘုရားလက်ထက်တဲကသူတို့နှစ်ယောက်ဒီစုကိုတောင်းခဲ့ကြတာအဲ့ဒီစုတောင်းဟာဂေါတမဘုရားလက်ထက်မှာလာပြီးတော့ပြေဆုံးနေအဲ့တော့ဘလောက်ကြာကြာကြီးသူလေ့ကျင့်စည်းဘူးကရမလဲဆိုရင်ကဘာတသိမ်ဘလောက်လဲ အဲ့ဒါကြောင့်သူချွန်တဲ့ထိတ်တန်းတနေရာရောက်ဖို့ရန်ဆိုတာဂုလုလုဂုတော့မရောက်ဘူးအကြာကြီးလောက်ရကြာကြာလောက်ရတာကိုမှတ်တာစိရကာလဘာဝနာတဲ့ဟာလေစိရပါဘုရားအဲ့ဒါကြောင့်ထိတ်တန်းသူချွန်ပြောင်မြောက်တဲ့နေရာတစ်ခုကိုရောက်ခြင်းရောက်ကြဖြစ်စေမိမဖြစ်စေ လိလရှင်ဖြစ်စေဘုံကြီးဖြစ်စေဘသူဖြစ်ဖြစ်เนาะကြာကြာလောက်ရအာဂုလုဂုရောက်သွားလိမ့်မယ်ဒီလိုတော့မထင်နဲ့သူကြောင့်နဲ့ပုံကိုယ်ရဲ့ဘဝကိုပြန်ကြည့်အကြံကြီးလှုပ်လာမှတိတ်ရောက်အဲ့ဒါကိုခေါ်တယ်စီရာကာလဘာဝနာနောက်အဲ့ဒါလောက်ကြာညောင်းတဲ့ကာလမှာမရမနာလုပ်ကြတာတဲ့ဘယ်လိုလုပ်မရမနာ အာဒုရကွာအလုတ်တော့လုံးပါတယ်အကြာကြီးတော့လုံးပါပါဒါပေမဲ့24နာရီတပတ်လည်မှာ45မိနစ်လောက်တို့တရားထိုင်ပြီးတော့ကြံတဲ့အချိန်တွေတော့ဒီလိုပဲစားစားသောက်သောက်ပဲဒီလိုဆိုရင်တော့မရအောင်မြတ်စွာဘုရားရဲ့ဒီဒုက္ခရစရာ6နှစ်ဆိုတဲ့ကာလကိုပြန်ပြီးဘုဒ္ဓဝင်ဖတ်ကြည့် အနာယူနေတဲ့အပန်းဖြေနေတဲ့ရက်တရက်မှမရှိဘူးရှိလားရှိပါဗျာခင်ဗျားတို့ခဏခဏအပန်းဖြေခကြီးထွက်တယ်တလောက်တူတောင်းတဲ့ဒီအသက်ဒီကာလကိုဒါအချင်းကြီးဖြုံးနေကြတာဘုန်းကြီးတို့ဒီလိုပဲထင်တာဘဝအနစ်တရာမတန်ခင်အကုန်လုံးသေဖို့ဆယ်နဲ့မဲ့ရာကြောမှာဒီဘုန်းကြီးတပါးပဲရှိတယ် လဘခန္ဓာရင်လဘတတ်တယ်ကိုရတာဒါလောက်တာဟုတ်လားအဲ့တော့တိုးတောင်းတဲ့ဒီကာလလေးတည်းမှာမလေးအိဋ္ဌာရေစကားပြောတာရေအနံ့ယူတာရေအပန်းဖြေတာရေအတင်းပြင်းထိုင်ပြောတာရေဟာတယ်လီဗီရှင်းကြည့်တာရေက
كاتون فاتاي الا هاكو نجيني ابويا اجوجي لجيغا نانا لفايزا نغالا فايزا تايشين كونه قومي دايمين اللوبيو ادري ماما اللوم في بين ديلوري هالي تمام شوني جارا سوين تروسي سومي نو تمام شونا انا غم يزعبيا هوبي داشي موغان تاراتا بيندان بونزدي تابيا هوبي دا نعم انا غوجي بيومي موغان اشيني تاراتا بيندان كوتامي تمامو بونزدي ساني جارا تايمي تمامو بلوزا اشيني بهاما اللوملو بين تايمي تمام ساني جارا لو دے لورے یہ دھمیں گو درو وے بیرو ارہ لو سارے دبو تیاؤ دے اللہ ملو دے لو دھمیں سارا حالے اللہ لو دے بگو یہ دھمیں گو کھو سا دلو لو سا دلو پھر دے ایرہ میاں صحابیہ کا تیت پیتے ہیں اللہ ملو دے بگو رہی گو موگان دارا دا بیندن بونزدی موگان اچینی دارا دا بیندن میمی دن بی یہ دھمیں نے گو بونزدی سانے جا رہے اللہ ملو دے لورے گو بجورا ولكن يجب ان يكون هناك مجموعه من المجموعه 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 ไอ้เลเซงานเนี่ยบะยาอภิเลยเวบะยาอนายุอปันภิภิระงับลีตวาดะบาญะไม่ใช่หรอกโหดมั้ยล่ะเอ๊ะไอ้ราจะปริตาจิมะยะมะนาลุ่นไหนมาฮะล่ะตอยงจะอนายุอปันภิรุลุ่นนี่ลูกก็ไม่ผิดหรอกนานามะต้องอลุลุ่นเสียก็บาเลยสรณีระวะเตตะภาวนา เนรวะเตตะဆိုတဲ့အဓိပ္ပာယ်ကကောင်းတာမှန်သမျှအကုန်လုံးဘာပါလဲကောင်းတာမှန်သမျှပါဘုရားဥပမာယောဂီကတရားအထုတ်တယ်တရားအထုတ်ဆိုဝိပဿနာတရားဟာအလုပ်တက်ကအလုပ်သေးအကောင်းဆုံးအလုပ်ပဲတချို့ဝိပဿနာယောဂီကတို့ကတရားအထုတ်နေတာကွာတယ်ဘုရားမီးမထုံးနိုင်ရေမကန်းနိုင်မအားဘူးတဲ့ဘုရားမီးထုံးရေကပြည့်တာနော်အဲ့ဒါလို့မဟုတ်ဘူးကောင်းတာမှန်သမျှအကုန်လုံးက တပည့်စီလေတောင်းရေကတောင်းရေကဟာလာအိမ်သာရေစေဘုရားစီမီထုံးဘုရားရှိခိုးဘိဒါဖို့ပေးရဘာမှမချမ်းနဲ့အဲ့လိုကောင်းတာတွေစုံတော့မှဟူအဓိကကောင်းမှုဟာအချမ်းအရာတွေရလို့သူကတက်သွားတာမှန်ပါဗျာတခုနဲ့စွတ်လုံးလို့တက်တာမဟုတ်ဘူးနော်အဲ့ဒါကြောင့်နံပါတ်3ကကောင်းမှုဆိုရင်အကျွေးမရှိအကုန်လုံးနောက်နံပါတ်4ကဘာလဲလို့ဆိုတော့ ဘက်ကိစ္စဘာဝနာဘာပြောမလဲဘက်ကိစ္စဘာဝနာပါဗျာရိုးရိုးသေးသေးလေးလေးစားစားလုံးတဲ့ကိုလုံးတဲ့အလုပ်ကိုပေါ့ပေါ့တန်တန်မလုပ်လိုက်ကြနဲ့နံပါတ်5ကြတော့အဘိရတိဘာဝနာပျော်ပျော်ပါပါလုံးနိဗ္ဗာန်ပါနာပါဗျာမယမနာလုံးကြာကြာလုံး ကောင်းတာအကုန်လုံးရိုးရိုးသေးသေးလို့ပြီးတော့ပျော်ပျော်ပါပါလောက်ကြဟုတ်လားမှန်ပါဗျာအေးအဲ့ဒီနင်းငါးပါးဟာထွချုံပြောင်းပြောင်းတဲ့ပုံကိုယ်တွေလုပ်တဲ့နင်းငါးပါးခေါ်တယ်အဲ့ဒါကိုအသေးစိတ်ပရိသတ်ကြီးသင်တန်းတရားအနေနဲ့ပို့ချရအောင်ကောင်းကောင်းဆောင်တို့ကျင့်စဉ်ဆိုပြီးတော့လေးတိုင်းရှိ ထိုင်နေတန်ခတ်တက်သူတို့ကဟဲ့လားရှားဥပေအောင်တို့ရှားဥလာဘုံတို့ဇာတော်ကြီးအရှင်သီရိလာတို့ပို့ချတာကိုသင်ခဲ့ရဘူးတဲ့နောက်ကြတော့မှအဲ့ဒီစလုံးတွေကဩစရိယပိဋကပါဠိတော်ကြီးထဲမှာဖျားလောင်ခြင်းနဲ့ခြင်းစဉ်တွေပဲဆိုတာစာသီးချဖတ်မှနောက်ကြမှပြန်တွေ့ရတာခေါင်းဆောင်တို့ခြင်းစဉ်ဆိုတာဒါမျိုးတွေအဲ့တော့သမ္မာဝတိတို့ခုတ်ဆုတ်တရာတို့ဒီလိုထူးချွန်ပွဲတွေကြသာသနာမှာထိတ်တန်းရောက
هرما بيا لتهم لابيرو بيزون جاري لتوفى نيرة ميما نيا إلى ميسا بيا شيء غرامية وارو كوى بريدة جيبيو كوى أيا كوثم بيما وصوري أي شيء ما دي أميوثميري توجون بيوم يوم بوريها بيا شيء موما بيتوى يا سامي يا شين كرامي يا تاودي زيرو ما نيني رو أري قدا ميغاني تثيث دو يوكا تدين جاري بيا بومي قدا كا تثي كوكو دا تثي باوري كا تثي أري تثيث دو يوكا تدين جارو تاودي توا بيرو ترو بيا بو بيت يا ناجار دو يوكا سلو دو دا بان دي بيرو بيان لاري يا سبحان جيسو تيمو كون لك ترى بيان هو جيسو تينا ترى تيمو تيني غا بالين لو سورا أسوم ممينه تاندرا غو بيداي با تاندرا ميرو أسوم ملين لو بودو سي أنينه ممينه مو أري أسوم ممينه نينه تاندرا غو كندا بيلاي لو أسوم مين بابي طاندا بانسورا لوبي نبي كونجي نو ذاكرا كان في لوبي نبي ما دجي انا كان في بيسورا لوبي نبي بيان ملارو تودا وذا بون تبيرو تودا وذا نا بون ما سين تاين تي اكنيتا بون ياو يهانا في لو نيبان سان انا تودا وذا نا بون ما سين تي تان دي كو اكون باون بيرو توي جي لاي ما دا كبا 3000 ني تتو دا بون يي رو توي بي دا دا ما دي لو توي توي خاين لي جي مو لين داون بي ما مو كبا بلاو لي تودا بان يي بوا تاندرا دي بلاو بي جا رو كبا 3000 تتو هاري زيان وري غا دغماري يي تاندرا دي وابي اونو وابي اونو جا جا لا ملو چين مو مجا منا لا امتو چين مو اچو مشي لا امتو چين مو يو يو تي تي لا امتو چين مو بيو بيو با با لا امتو چين مو سيرن نو وابي اونو وابي اونو ميو جا اون ميو جا اون هو تاوري اونيا بيو دلو بي بيبي دا لي تي سام مين كان دو جا بين باندولو اچو ما بولو ما سو تاوري سلوجي اونيا شيرونغا شيرونغا ما تيا هو بوين دو دوا ناداونا تي زاربا يا كارا كودي جيزو دي لو ببينا مشارو يي بيبي دا لي تي سام مين كان دو جا بين باندولو اچو ما بولو ما سو بابي لو ما سو لا بابي لو بولا كو بولا كو با سامشي لو بورا سيمشي لو بورا بوبا أولو بورا نالو بورا أشيدونا متويا لو بورا مونا لونا تويا لو بورا بوزياريا مياجي به هلا بيبي دالي ديزا مامي كندو جامبين بندو لو أشو ما كوين بولو ما سو بنالي دنا سراجي يدا بوني دو رب يدا بوا بنالي دنا دايا أي فيولو تكون كون زون كولو دايشين لا ما تنازع كولو هوري لوريغا تكون كوري اشي اني يا كوميري ارا زون ني كوبيرو دايا اي فيو دايشين لا سرويا تكون كون سرا بيلا مي كايني ها تو فيلو ميارا بي بوك بي واو كاني أنا سيبه لو ما دايما بيدا وود أمياس وطابي دخون ما خوناي ناو ما خوناي نا أنا لو أشي نيزو ياو نيد لوريكو سلوجيكا مالي بس أبشي بيرو تيا أي بيون عن تاي بلاي شيء نكوا سو بيرو دي سايي تارا دخون كاسو كلو تاي شيء لا مالي ما دونا مايكيرو أري لوما ما كان أري أشي نيزو ياو نيد دايان شيء أمي أي سي سوراغو أري لوتاو تلا سورا
ตั้วกะสิถ่าเดไตหลุบ่ยากอะนั้นเลยสรว่าไส้เป็ดเล่ช่อพี่รอกว่าดีหลูดิเมฆไข่เนี่ยตั้วดิกะสิหนีรอเตยยีอีอเมยสิไตจุ่ยละกาตรุอ้อนี่ล่ะไตหลุบ่ยาบ่กูแกเหม่อไล่จังอุ้งเนี่ยมากวยเหม่อไล่จังลีอู้สรสรยีอะไรน่ะส่งตับบาเลยสรอุ้งเนี่ยยะตะยาวดิชาร้อเดเบรอมาปะเลนเนี่ยไทม์ออมัดดะลั้นช่อ เอ้าเจ้าอารมณ์เอ้ยฮั่นล่ะญาติบุตรญาติตาตนามาลุบวะญาติญาติดีดการมาบ่อยู่ดิบาเวเด้นิดเตญอะต้วมมาอาลุปริตัยบวชตะกุนิกงชุบวะเตชาตะลောက်สิเด้บ่ล่ะใช่ครับเอ้ยญาติโจสุราอกุสบ้าตองบ่สิรอญาติโจสุราสบ้าตองบ่สิรอตั้วพี่ฮั่นล่ะลุญาติโจตรอชะเด้เนาะ เอ้อล่ะจ้ะมะยะมะนะลงไหนมาจาจาลงไหนมาอกုံลงทิ้งจုံลงไหนมาหรอล่ะโยติลุบโยบ้าบ้าลุดะลောက်ลงไหนมาตอยုံจ๊ะเอ้อล่ะไอ้เลยซะแล้วน้าอยู่แล้วบ้านพี่แล้วตีนพี่ท่านโดแล้วดีบีจีแล้วละเพยไส้ท่านแล้วบ้ามันพี่มาหมုပ်เด้อล่ะตามีตัวแล้วมีพี่ผู้โกตัวแล้วมีผู้ตาธนาโดตัวแล้วบ้ามันพี่มาหมုပ်เอ้อล่ะเฉิงก็อฉีนี่ผิดซี้ได้หลูนี่ก็ม้ากုံนี่ เอ้อล่ะจ้ะกบามาเอาตั้งจ่ะล่ะเอ้อล่ะอลุ้มลุ้มชิงก็เลยจ้องตะบะเลยยะตามาวดีเนี่ยคุ้มสุดตะราโรก็กบาตะไส้กาลมะชิมะนันจิ่ญจั่นอัธวิลาแก่จ่ะกอระบะพยาตาธนาหอริโกตัมมีมาพยาโกหว่าเหมี่ยววากัดดอเมียพยาเนี่ยลาตุ้ยจ่ะยะตามาวดีสุดาตะเกเรก็ตัมมีမျိုးดูรบ่หอดเตบุ ปริตานิบัตติยะမျိုးသူဗာရိယမျိုးကတတိသမိမျိုးမှာကန့်ယောဂအခြေအခြေကုသယောဂကြီးဖြစ်တော့ရာရပစ္စည်းယူပြီးတော့သာမိသဘသုံးယောက်ထွက်ပြေးတာကောသမီမှာဒုသငယ်ချင်းချစ်သငယ်ချင်းခောသကတတိရှိတယ်ဆိုပြီးတော့ထွက်ပြေးတာမျိုးမရောက်ခင်မှာပဲမိဘနှစ်ပါးကွယ်လွန်သွားတော့ ဂေါသကတတိကတတိချပြီးတော့ဩငါ့ရဲ့စီးပွားပဲတငယ်ချင်းရဲ့သမီးလေးမိမဲ့ဖမ်းမဲ့ဖြစ်ချပြီးဆိုပြီးတော့အဲ့ဒါမွေစားထားတာဒါနဲ့ဗတ္တိယမျိုးကသာမဝတိသည်ဘယ်ပါဖြစ်လဲဂေါသံဘီကဂေါသကတတိရဲ့မွေစားသမီးတဲ့ဒါအချုံပြီးတော့ပြောအဲ့လိုဖြစ်လာဂေါသကတတိသုံးယောက်တာယာ ญาติสาวพญากรเมษีเนี่ยตาวิถิตาเตยานายอบิบิปริตัยงาล่ะเมยทวามเปลี่ยนสัตถะญาติสาวพญาเจซูติ่มโพก้องไล่ทาบะเปิ้ลโลเจซูติอะซ้องมะเมียนเนี่ยตันตระโกกั่นตัดไปไล่บิโดตันตระบะลောက်เวจาร่ออะเรตะเรต้องยอดต้อดาบันตันตระบะลောက်จาเมเลกะบะ 3000เนี่ยตะถาหรอล่ะเอ้อล่ะจะตันตระโกดีโลตูอองกั้นตัดไปเนี่ยพญาแห่ဆိုပြီးတော့เจซูတွေတင်ပြီးတော့ရှိတယ်ပြည့်စည်အကုန်ตนပြီးတော့ကောသံပြီးมาจ้องတဲ့ជីတွေเตจะတာအဲ့တော့จ้องสอดတယ်จ้องสอดတယ်ဆိုတဲ့ကိစ္စကတော့သူ့ရွယ်ချင်းเนี่ยသူတွေရှိကြတယ်ခေကနေ့ဘုန်းကြီးတို့ဒကာဓမ္မတွေဒီမှန်ထဲထားတယ်ပါတယ်လက်အဲ มหาเถรจีเปลี่ยนเปลี่ยนสิเปลี่ยนสิอ่องเนี่ยบาอยู่เจเนี่ยตีรจีสอดตะแลเม้เสียหาชื่อเม้ถ่าเดกว่าโกภิหอริตะเถรทั้งเจ้าจ้องสอดถ่าบาเพลุสอดไส้จําเม้ภิชินโลบ่หุบอะแท้ชินจินโลบ่หุบอนาคินจินโลบ่หุบบาเพลุสอดศีลยันสวาทอตันตระบาเพลุบาลุไปไล่ ดะลောက်ไปมิ้นโนตันตระเลร้อกว่าตอดาปันสูรากบ่า 3000 ฮา endless cycle of a continuous suffering อโศมิงอ๋องเล่นนี่แหละทุกข์เสร็จจี้กูดีมายัดดอตั้มมาไปไล่ดอดาโกเจซูติ่มพี่ดอชื่อแหละปิสิตนฉะบิบ่าลောက်ดาจ้องสอดตรุตรุซ้อมปုံนี่ก็ตะမျိုး ဟာဒီဂုလူတွေစောက်ပုံကတော့တော်တော်ကိုတစ်မျိုးပဲ။ဒါသူ့အမျိုးနဲ့သူပေါ့လေအသေးစိတ်ကိုပြောတော့ပါဘူးဟုတ်လား။
ตุ้มยูเนี่ยดูเว้ยเจซูฤทธิ์เต็มพี่แล้วเดี๋ยวสอบพี่แล้วพระยาชอกแก่เลยกอดันมีโกตะคาตะคอกจ้อยอดหมู่แก่บาพระยาพระยาก็เตซาฤทธิ์เล่เล่พี่แล้วจ้อยตัวดากูหามากอดันมียောက်พี่บดุฤทธิ์บดุฤทธิ์เล่จ้องเนี่ยก็ยี้ฤทธิ์ก็เตะก็เอ้อล่ะเว้ยตัวอย่าทุจนไปแล้วอวยยี้เว้ยเห็นล่ะ เจ้าเนี่ยก็นามเอ้ตองมะมะมีผู้สรุปชื่อเนี่ยเนาะทุจนบ่ยะผู้တော့မမြင်တော့မမြင်တော့ကောသကတတိပါဝရိကတတိကောကုတတတိပြောင်းတစ်ကကောသကတတိပါနှစ်ကပါဝရိကတတိပါသုံးကြတော့ကောကုတတတိဟုတ်လား အဲ့ဒီသတင်းသုံးယောက်ရဲ့ကျောင်းတိုက်ကြီးသုံးခုကသူတို့နာမည်အတိုင်းပဲတဲ့ဂောသိတာယုံကျောင်းရဲ့ပါဝရိကယုံကျောင်းရဲ့ကောကုတာယုံကျောင်းရဲ့လို့ကျောင်းတိုက်ကြီးသုံးခုရှိရမှာဘုန်းတော်ချုပ်ပါတကယ်ပြန်ရှင်ကိုရောမြတ်သင်္ဃာတော်ပ၅၀၀နဲ့ကြွားချီတော့မူလာပြီးတော့ဘယ်ကျောင်းတိုက်မှာသတင်းသုံးတယ်လဲဆိုရင် ကောသိတာယုံเจ้ามาสัตว์တင်းလို့သတင်းသုံးတယ်တဲ့ပြီးတော့มาတဲ့เจ้าကြီးတဲ့เจ้าကြီးလက်ပြီးတော့နေသွားတာအဲ့ဒါကြောင့်เอกันตมยังกาตะบัมมาภควาพระญาရှင်โกรมยติมหาตะภิกขุตังเกณะตัตเตยเปสัมมัตเตยภิกขุตัตเตหิยะหันโนงายาโตเนตัตเตยอดุระกว่ากောသมียะกောသมีโสระชวยမျိုးတော်มาปริตัยเยบาမျိုးมา ยมุนาเมกังมาชินะกอตัมมีမျိုးကกอติตารามิกอติตายุสรณเจ้าไล่ต่อมาวิหรติอิริยาปทะญาตาชวนปยงกาตะเถนท้องสันเนรอมุแก่บาเวตะดีอาลิตาลิตาเอริยะเจ ကောသမီမာဒီနံဆိုးအုပ်မင်းလုံးလို့နေတာကပရိသတ်ရရှင်မင်းကြီးနာမည်ကိုပြောဘသူတဲ့လဲဒီနာပါဗျာဒီနာကောပန္နသမယိနာထောကာမဥဒေနောနာမရာဇာသို့မဟုတ်ဥဒေနောနာမရာဇာဥဒေနာခေါ်တဲ့ရှင်မင်းကြီးသည်ဓမ္မေနသမေနာဓမ္မနဲ့လျော်ညီစွာတရားနဲ့လျော်ညီစွာ ဒါကစားရဲရေးတာရှင်မင်းကြီးသည်ကောသမီမှာမင်းလောက်တာဘာနဲ့လျော်ညီစွာလဲဓမ္မနဲ့လျော်ညီဓမ္မနဲ့သမေနာတရားနဲ့လျော်ညီစွာရိဇံကာရီသည်မင်းပြူတော်မူ၏ရှင်ပြေဆိုတော့လည်းပဲဒီလိုပဲကောင်း